ແມ່ນວ່າပါရှင်ກະຈິງອີງອນດີມາແປນເລຈູຊູວ່າແລ້ວຊິອັນນີ້ດີນີ້ກະတော့ຕောင်ຍາຫင်းລີ້ໂອຈັດປຽມມາແມ່ຕောင်ຍາຫင်းລີ້ຍେຕຸນແລະໄລຄັດແດ່ມະຈີ້ຍွက်ທ້ອງລີ້ຍେໂອອັນນີ້ທ້ອງປຽມມາແມ່ຕောင်ຍາພິສີລີ້ດີແນ່ອັນນີ້ເມັດສັດດີວ່າແມ່ຕောင်ຍາຫင်းສໍຕောင်ຍາແລ້ມາຊີແດ່ອະຕີ້ຍွက်ດີອະກົ່ງລົງຫມູ່ຜູ້ບີແທ້ແດ່ຫင်းຕະມືບໍ່ເນາະ ยูดีไซน์นี้ญัดไว้ปะส่วนยောက်นี้แท้ပါมั้ยปะส่วนยောက်ก็เลยยังยังไม่หลุบออกเนี่ยยาบาบิจะต้องอยู่นี้แท้ပါมั้ยยูดีไซน์ก็เนาะมิมิใส่ใจป่ะเนาะอัศจรรย์ยังใจตะหลอกเมียๆแท้ลงยาบาได้อันนี้ก็สะสะเลยซ้าจินโลเนเนเมียๆนี้แท้ทาပါได้ ตําอยู่แล้วยังเนี่ยพุ่มไม่รู้มาอูตะหลอกส่วนยาบาบีตะหลอกส่วนไม่จี้ยั่วแท้ပြီးတော့ထောင်းပါမယ်မကြီးยั่วแท้တဲ့အချိန်မှာจะป้าຫມုပ်လေးကိုတစ်ခါရဲ့แท้ပါမယ်เนาะ ကြည့်ရထောင်းလေးရလေးအရင်ညက်ဖို့မလို့เนาะခက်ကြံညံလေးပဲထောင်းလိုက်ပါအရင်ညက်တာအန်ဒီကတော့အရင်ညက်တာကိုမကြိုက်ဘူးခက်ကြံညံလေးပဲထောင်းပါတယ် Thank you.
ကျွေးထောင်းရပါပြီရှင်စီလေးဆမ်းပါမယ်အညာပါဆိုရင်တော့ပဲစီလေးဆမ်းပါပေါ့နော်ဒီမှာတော့ပဲစီမရနိုင်တော့ဒီပဲပြီးဆက်စီလေးကိုပဲဆမ်းပါမယ်ကျွေးထောင်းရပါပြီကျွေးထောင်းရတော့အရင်တောင်ရင်းလေးကိုစားချက်ပြပါမယ်တောင်ရင်းချက်ဖို့အတွက်ရေစုပ်လေးတင်ထားတာလဲစုပ်နေပါပြီအဲ့ဒီတင်ထားလေးရေထဲကိုလေးစီလေးတစ်ပေါက်နှစ်ပေါက်ပဲထည့်ထားတာပါ အဝင်ပစ္စည်းလေးတွေထည့်ပါမယ်။ပစ္စံကြောင့်လေးထည့်ပါမယ်။ကျပ်ပံပြူလေးတရားရိုက်ထားတာလေးထည့်ပါမယ်။ယူပြီးချောက်တောင်လေးတွေထည့်ပါမယ်။မပီစိမ်းသားလေးထည့်ပါမယ်။ပြီးရင်အရင်ဆုံးစားလေးနည်းနည်းထည့်မယ်နော်။အဲစားလေးအရင်ထည့်ထားတော့မှအသေးရွက်တရားလေးအစုပြည့်အစိမ်းရောင်လေးအမပြောက်ပါလားနော်။ ဆမ်မော်လေးနည်းနည်းထည့်ပါမယ်ဆမ်မော်လေးကတော့နည်းနည်းလေးပဲထည့်ရပါတယ်နော်တီးရွက်တွေထည့်ပါမယ်အတီးရွက်တွေကတော့နော်မိမိစိတ်ကြိုက်မိမိရှိတဲ့အတီးရွက်အကုန်ထည့်လို့ရပါတယ်အနည်းဆုံးအိမ်မှာရှိတဲ့အတီးရွက်လေးတွေအကုန်ကောက်ထည့်လိုက်တာပဲ ကစွန်ရွက်လေးရယ်၊ဘူးညွတ်လေးရယ်၊ဖယုံလေးရယ်၊မြက်လေးရယ်ထည့်ထားပါတယ်။ပြီးမှအနည်းစုဖို့ရွက်လေးနဲ့ခရမ်းကျင်လေးကိုအုပ်ပါပါ။အနည်းတီးရွက်လေးနူးပေါင်းခဏလေးဖုံးထားမယ်နော်။ ဆိုရင်တော့အတီးရွက်လေးလည်းနူးလာပါပြီ။အဆုံးတီးရွက်လေးနူးလာတဲ့အချိန်မှာခရမ်းကျင်တီးလေးနဲ့ခရမ်းကျင်တီးရတော့မပါမဖြစ်မဟုတ်ပါဘူးเนาะအရင်ကြိုက်လို့ထည့်တာပါ။နောက်ဆုံးမှာစုပ်ပုပ်ရွက်လေးကိုအုပ်လိုက်ပါမယ်။ဒါလေးကလေးချက်ရတာလည်းအရန်လွယ်ပါတယ်เนาะစားရတာလည်းအရန်သာရှိတယ်။မကြီးရွက်ထောင်းလေးနဲ့လည်းလိုက်တယ်။ဒီရာဒီလေးနဲ့လည်းလိုက်ဖက်တာပေါ့เนาะကျမကြီးနဲ့လည်းညွ
방향해내려봐리신 不不，色色当呀，跟你那，前面色色的几月长篱笆青。